အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်ပြီးတော့လေ့လာမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်เนาะဒီအောက်ဆုံးအနေနဲ့သွားလိုက်မယ်เนาะဒီ save return debug မှာကျွန်တော်ချိန်ရမယ် query မှာနည်းနည်းထည့်เสียကြံခဲ့တယ်เนาะအဲ့ဒါဘာလဲဆိုတော့ကျွန်တော်ကဒီက data တွေကเนาะ show query ဆိုတာလေးကိုဖွင့်လိုက်မယ်အဲ့ဒါပြင် credit เนาะဒီမှာ save return credit ဆိုတဲ့ကောင်လေးကိုကျွန်တော်ဖွင့်လိုက်မယ် query တဲကိုသွားလိုက်မယ်သွားလိုက်မယ်သွားပြီးတော့မှကျွန်တော်နောက်ဆုံးမှာเนาะ add column ဆိုပြီးတော့ add လိုက်မယ်ပြီးတော့မှအကောင်ကိုကျွန်တော်က status ဆိုပြီးနာမည်လေးပေးလိုက်မယ် status status အဲ့တော့ credit ဆိုတော့ကျွန်တော်ကဘာပေါ်ကြလဲ OUD အောက်ဆိုပြီးတော့ပေါ်ခြင်းတယ်ဟုတ်ပြီအဲ့လိုပုံစံလေးအဲ့လိုပဲအဲ့ဆိုရင်ကျွန်တော်က debit ကိုသွားမယ် debit ဆိုလို့ရှိရင်ကျွန်တော်ဘာပေါ်ကြလဲဆိုတော့ကျွန်တော် in ဆိုတာပေါ်ခြင်းတယ်အဲ့တော့ add column status status အဲ့ကျွန်တော်တို့ကတပည့်ကုန်းနဲ့ရေးရမယ်เนาะစာသားတွေရေးတဲ့အခါမှာ in ဆိုပြီးတော့ပေါ်ခြင်းတယ်ဟုတ်ပြီအဲ့လိုပဲ discount DR เนาะ DR ဆိုလို့ရှိရင်ကျွန်တော်တို့က in ဆိုပြီးတော့ပေါ်မယ် status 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 in ဆိုပြီးတော့ပေါ်မယ်ကောင်းလဲလို့ပဲ status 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 OUD အောက်ဆိုပြီးတော့ပေါ်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကเนาะဒီ save return ledger ကိုကျွန်တော်တစ်ချက်ကြည့်မယ်သူက debit ဆိုရင် in ပေါ်ပြီး credit ဆိုရင်သူကအကုန်အောက်ပေါ်နေဟုတ်ပြီကျွန်တော်လိုချင်တာအဲ့လိုလိုချင်တာပေါ့เนาะဟုတ်ပြီဒါလေးကိုကျွန်တော်keep လုပ်လိုက်မယ်เนาะ keep လုပ်လိုက်မယ်အဲ့တော့ဒီကောင်းကိုကျွန်တော် refresh တစ်ချက်ခေါ်ကြည့်လိုက်မယ်โอเคเนาะအခုလိုပေါ်လာပြီပေါ့ဟုတ်ပြီရပြီအဲ့တော့ save return debug ကရပြီအဲ့တော့ကျွန်တော်ကြံတဲ့ debug တွေကိုကျွန်တော်လိုက်လုပ်မယ်အဲ့လိုလေးအဲ့ဒါဘာလို့လုပ်လဲဆိုတော့နောက်ပိုင်းကြံတော့ဒါသဘောပေါက်သွားလိမ့်မယ်เนาะအဲ့တော့ save debug တွေကိုသွားလိုက်မယ်သွားပြီးမှ data တွေကเนาะ data တွေက show query ဆိုတဲ့ဟာလေးဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော် save DR ဆိုတဲ့ကိုကျွန်တော်ဝင်လိုက်မယ်ဟုတ်ပြီဒီကောင်က debit ဆိုတော့ကျွန်တော်က add column မှာ status မှာ in လို့ထားမယ်status status in ဆိုပြီးတပည့်ကုတ်လေးနဲ့ထည့်လိုက်တယ်ဟုတ်ပြီရပြီအဲ့တော့ CR လေးကိုဖွင့်လိုက်မယ် add column status OUD အောက်ဟုတ်ပြီဒီကောင်က creditဒီကောင် credit နဲ့ debit နာမည်လွဲနေနာမည်လွဲနော်ဒီကောင်က credit ထွက်ရမှာဒီကောင်က debit ထွက်ရမှာနော်ဟောဒီအမောက်က debit ချမ်းမှာရှိရနော်အဲ့ဒါလေးသတိထားပါဒီကဒီကောင်က C ရဟုတ်ပြီဒီအားဆိုရင်ကျွန်တော်တို့က status မှာကျွန်တော်တို့ကเนาะ in ဆိုပြီးထည့်မယ် status status in ဆိုပြီးတော့ထည့်လိုက်ပြီအဲ့လိုပဲဒီเนาะ credit ဆိုတော့ကျွန်တော်တို့က status မှာအောက်ဆိုပြီးထည့်မယ် status status OUD အောက်ဟုတ်ပြီအဲ့တော့ save လေကြအောင်တစ်ချက်ကြည့်ကြည့်မယ်
debit ဆိုရင် in credit ဆိုရင် ROK ဟုတ်ပြီရပြီအဲ့တော့ကျွန်တော်ကနော် close and close to လုပ်လိုက်မယ်လုပ်ပြီးတော့မှဒီ table ကိုကျွန်တော်က refresh လုပ်လိုက်မယ်နော်ဟုတ်ပြီရပြီအဲ့ဒါဆိုကျွန်တော်ပိတ်လိုက်မယ်အဲ့တော့ကျွန်တော် purchase return table ကိုသွားမယ်အဲ့တော့ data တွေကနော်ကျွန်တော် show query နော် query လေးဖွင့်လိုက်မယ်ပြီးတော့ဒီဟာနော် debit ကိုဖွင့်မယ်အဲ့တော့ဒီဟာဆိုလို့ရှိရင်ကျွန်တော် status မှာ in လို့ထည့်မယ်နော်ဟုတ်ပြီအကောလန်STATUS status in ဟုတ်ပြီရပြီဒီက query လေးဖွင့်လိုက်မယ်ဒီကောင်က CR ဆိုရင် out STATUS status OUD outဒီကောင်ကနာမည်မှားနေနော်ဒီကောင်က DR ထွက်မှာဒီကောင်က CR ထွက်ရမှာဟုတ်ပြီအကောလန် status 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 သူက debit ဆိုလို့ကျွန်တော်တို့က in လုပ်လိုက်တယ်ပြီးတော့ဒီကောင်ကတော့ကျွန်တော်တို့က credit ဆိုတော့เนาะ status က out ပဲမယ် STATUS status OUD outဟုတ်ပြီအဲ့တော့ဒီလေကြမှာ debit ဆိုရင် credit ဆိုရင်ဟုတ်ပြီเนาะ close and close လုပ်လိုက်မယ်ပြီးတော့မှဒီကောင်လေးကိုကျွန်တော် refresh လုပ်လိုက်မယ်เนาะဟုတ်ပြီ in ROK ရပြီအဲ့တော့ purchase return ပြီးပြီအဲ့တော့ purchase table တို့လည်းကျွန်တော်ကဘာလုပ်မလဲเนาะ show queryဒါတွေအခုလိုလောက်ထားကြတယ်ကျွန်တော်တို့ကနောက်ပိုင်းเนาะ manual လိုက်ပြီးထည့်ကြမလို့တော့ဘူးအဲ့တော့ formula တွေလည်းသုံးကြမလို့တော့ဘူး query ထဲမှာ auto ပေါ်အောင်လောက်ထားလိုက်တာပေါ့เนาะအဲ့ဒီကောင်က credit ဆိုတော့ကျွန်တော်တို့က status က out ထွက်မယ်sorry ဒီကောင် status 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 OUD outကောင်က debit ဆိုရင် in ထွက်မယ်STATUS status in ကောင်က debit ဆိုရင် in ထွက်မယ်STATUS statusအဲ့တော့ဒီကောင်က credit နော် credit ဆိုရင် out ကမယ် STATUS status အဲ့ကျွန်တော်တို့ကတော့နာမည်တွေမှာနော်နာမည်တွေနည်းနည်းသတိထားပါရောနာမည်တွေတူအောင်ရိုက်ပေးပါအဲ့လိုမှမဝင်ကျွန်တော်တို့ကဒါအဲ့ဒါတက်နိုင်နော် channel လဲကြမှာအဲ့လိုလဲကြမှာကြမပေါင်းပြီးတော့ဘူးပေါ့နော်အလုပ်ထွက်သွားမှာဆိုလို့ header တွေကလည်းရေးကြည့်တယ် in out ဟုတ်ပြီဒါဆိုရင်ရပြီအဲ့တော့ home က close and close to လုပ်လိုက်မယ်ပြီးတော့မှဒီကောင်းကိုကျွန်တော် refresh သွားလုပ်လိုက်မယ် refresh okay ရပြီနော်
အဲ့တော့ဒီကောင်လေးကိုပိတ်လိုက်မယ်ဟုတ်ပြီအဲ့တော့ petty cache book ထဲကိုသွားမယ်အဲ့တော့ data ရဲ့ show query အဲ့တော့ dr လေးကိုဖွင့်လိုက်မယ်အဲ့တော့ dr ဆိုတော့ကျွန်တော်က l column status မှာ in လို့ထားမယ်status status in လို့ထားလိုက်တယ်ဟုတ်ပြီ c ရ l column status status out outဟုတ်ပြီ in out ရပြီ home ထဲက close and load မှာပိတ်လိုက်မယ်ပိတ်ပြီးတော့နောက်ကဒီချက်တော့ကောက်လေးတွေ hide ထားလို့ရပြီเนาะဒီ ledger လေးကိုကျွန်တော်က refresh လုပ်လိုက်မယ် okay in out ရပြီဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော် cache book ပဲခြံတော့เนาะအဲ့တော့ cache book ကိုသွားမယ်အဲ့တော့ data ရဲ့ show query အဲ့တော့ဒီကောင် cache in d ရအဲ့တော့ debit เนาะ debit ဆိုတော့ l column status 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 မှာ debit ဆိုတော့ double ကုန်းနဲ့ in ဆိုပြီးတော့ထည့်လိုက်မယ်out ဆိုတော့ကျွန်တော်တို့က l column မှာ status out ပေါ့ credit ဆိုတော့ out ပေါ့ status status out out comma credit status status out out status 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 in ဟုတ်ပြီအဲ့တော့ကျွန်တော် cache ledger လေးကိုတစ်ချက်စစ်ကြည့်လိုက်မယ် in out မှန်ပေါ့နော် okay in out ဟုတ်ပြီမှန်တယ်နော်မှန်တယ်ဆိုတော့ home ထဲက close and load to လုပ်လိုက်မယ်အဲ့တော့ဒီကောင်လေးကိုကျွန်တော် refresh တစ်ချက်ခေါ်လိုက်မယ် okay ရတယ်အဲ့တော့ဒီကောင်လေးကိုပိတ်လိုက်မယ်နော်ဟုတ်ပြီအဲ့တော့ကျွန်တော် main database ထဲကိုတွန်သွားမယ်သွားပြီးတော့ဒီကောင်ကိုကျွန်တော်က refresh တစ်ချက်လုပ်မယ်အဲ့တော့လောတယ်နော်သူကဒါ loading လုပ်နေသေးတယ်ထင်တယ် data တွေက refresh ဟော okay နော်ဒါဒီမှာဝင်လာပြီနော်ဝင်လာပြီအဲ့တော့ကျွန်တော်ကquery ဒီဘက်မှာ show query အဲ့တော့ general ledger အဲ့တော့ okay in out ဟုတ်ပြီเนาะအဲ့တော့ပုံမှန်လုပ်တယ်အဲ့တော့ကျွန်တော်က status ကိုကျွန်တော်ဘယ်နေရာရွှေ့လိုက်မယ်เนาะ distraction ရဲ့ရှေ့ကိုနေရာလေးရွှေ့လိုက်မယ် in out okay in out ဟုတ်ပြီ close and load ခုလိုပုံစံလေးပေါ့เนาะဟုတ်ပြီတစ်ချက်တွန်းစစ်မယ်ဟုတ်ကဲ့ပါအခုဆိုရင်တော့ဒီ general ledger လေးကအခုကျွန်တော်လိုချင်တဲ့ပုံစံရပြီအခုဒီ general ledger ရပြီဆိုရင်ကျွန်တော်တို့ trial balance တွေ profit and loss တွေ balance sheet တွေ partner ledger တွေเนาะကျွန်တော်တို့လိုချင်တဲ့ report တွေကိုအကုန်လုံး cash flow statement တွေပေါ့เนาะအကုန်လုံးကိုကျွန်တော်ဆွဲပြီးတော့ထုတ်လို့ရပြီဟုတ်ကဲ့ပါကျွန်တော်နောက်သင်ခန်းစာမှာဒီကနေ့ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်